ပထမဆုံးမေးချင်တာကတော့လေဒီကနေ့ဆိုရနဲ့တွေ့ဆုံပြီးမှထုတ်ပြန်ချက်ထဲမှာပါလေဒီပြိပခါတွေ short ချသွားဖို့အတွက်ဆက်လက်လှုပ်ဆောင်သွားမယ်ဆိုတော့ဘယ်လိုပုံစံနဲ့ short ချသွားဖို့ရှိတာလဲခင်ဗျ။အဓိကတော့ကျွန်တော်တို့ပြိပခါဖြစ်နေတာကိုဟို short ချဖို့အတွက်အဓိကတော့ကျွန်တော်တို့ဟိုကျွန်တော်တို့တောက်ဆိုတာ bilateral limit ထုတ်ဖို့ပေါ့နော်အဲ့လိုတောက်ဆိုထားတယ်အဲ့ဒီပုံမှာ bilateral limitလက်မထိုးပြီးမှအပြစ်ခတ်ရေးဆေးပြီးမှကျွန်တော်တို့ငငယ်ရပြပြလေးလေးဆွေးနွေးနေမှာဖြစ်တဲ့အတွက်ပထမဆုံးကျွန်တော်တို့အနေနဲ့အပြစ်ခတ်ရေးဆေးဖို့လိုတယ်အပြစ်ခတ်ရေးဆေးပြီးမှကျွန်တော်တို့ပြစ်ခတ်တခိုင်မှုကိုချောရှားမယ်ရေးဆေးရမယ်ပြီးမှပဲကျွန်တော်တို့ယုံကြည်မှုကိုတည်ဆောက်ပြီးမှကျွန်တော်တို့ငငယ်တွေ့ဆုံဆွေးနွေးပွဲကိုယုံကြည်ခြင်းနဲ့သွားနိုင်မှာဖြစ်တဲ့အတွက်အဲ့လိုမျိုးလုပ်ငန်းစဉ်ကိုရှေ့ရှေ့ဆက်ပြီးအကောင့်တွေပေါ်ထောက်ပေါ်သွားဖို့ဆိုပြီးတော့ကျွန်တော်တို့ဘက်ကရေရှည်ရှိသလိုတက်မတော်နဲ့အစိုးရဘက်ကလည်းအဲ့လိုရှင်းလင်းမယ်လို့တော့မျှော်လင့်ပါတယ်။ဒါနဲ့အစိုးရဘက်ကကြာတော့ဒီသူတို့ဆွေးနွေးတဲ့အခါမှာပြောရေးဆိုခွင့်ရှိသူပေါ့လေပြောထားတာရှိပါတယ်။ဒါ bilateral အထက်သူတို့ကတော့ဒီတော့ commitment ထိုးဖို့ဆိုတာပြောထားတာပေါ့။အဲ့တော့ဒီ A ဘက်ကတော့ bilateral ထိုးခြင်းနဲ့အစိုးရဘက်ကဒီတော့ commitment ပေါ့လေကတိကဝတ်ထိုးခြင်းနဲ့ဆိုတဲ့အခါကြာတော့ဒီနှစ်ခုကညှိနှိုင်းလို့ရောရနိုင်သေးရလားခင်ဗျ။ကျွန်တော်ရနိုင်ပါတယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့အရင်တစ်ခေါက်ကသဖို့တူထားပြီးပါပြီဆိုတော့အဲ့ဒီလို bilateral ထိုးဖို့သဖို့တူတဲ့အတွက်ပဲကျွန်တော်တို့ဘက်ကကျွန်တော်တို့သုံးဖွဲ့ကနေထုတ်ပြန်ချက်တူဆောင်ထုတ်ပြန်တယ်အဲ့ဒီနောက်ပိုင်းမှာလည်း NRPC ကလည်းထုတ်ပြန်ချက်ထုတ်ပြန်ခဲ့ပါတယ်ကြိုဆိုကြောင်းနဲ့ဆိုတော့အဲ့ဒီအချိန်မှာကျွန်တော်တို့ bilateral လက်မထိုးဖို့တော့ကျွန်တော်သဖို့တူပြီးသားဖြစ်ပါတယ်ဆိုတော့တက်မတော်ဘက်ကအကြောင်းပြတာကတော့ကျွန်တော်တို့ဇန်နဝါရီ၄ရက်နေ့မှာကျွန်တော်တို့နေချဆောင်တဲ့စခန်းလေးကိုတိုက်ခိုက်တဲ့အတွက်အဲ့ဒီလုပ်ငန်းစဉ်ကိုဆက်ပြီးရထားမယ်ဆိုတော့ဘာလဲထဲမလုပ်ပဲနဲ့ဒေတာကွန်မန်မန့်လုပ်မယ်ဆိုပြီးမှသဘောထားတောက်ဆိုလာတယ်အဲ့ဒါကကျွန်တော်တို့ကုမင်းမှာအာဖေဖော်ဝါရီ25ရက်နေ့ကကျွန်တော်တွေ့ဆုံခဲ့တဲ့ကတက်မလို့နဲ့အစိုးရဘက်ကတော့ဒီဒေတာကွန်မန်မန့်ကိုကောင်းစင်တယ်ပြီးပြောလာပါတယ်ကျွန်တော်တို့ကတော့ဒီထွက်ကွန်မန်မန့်ကိုလက်မခံနိုင်ဘူးဘိုင်လက်ထရယ်နေဘေးဆိုရင်တော့ကျွန်တော်တို့ဆက်ဆွေးနွေးဖို့အဆင်ပြေပါတယ်လို့ပြောတဲ့အတွက်ကျွန်တော်ဒီတစ်ခေါက်တစ်ဆုံဆွေးနွေးပွဲမှာတော့ဘိုင်လက်ထရယ်ကိုသွားမယ်ဆိုတဲ့ပုံစံမျိုးတော့ကျွန်တော်တို့အရေးအမြစ်တော့တွေ့ရပါတယ်အစိုးရဘက်ကသဘောထားပြောင်းလာတဲ့သဘောမျိုးလားခင်ဗျအစိုးရဘက်ကသဘောထားပြောင်းနေဆိုတာကဆိုကျွန်တော်တို့ကအရင်သဘောတူပြီးသားဖြစ်ပါတယ်ဒီဘိုင်လက်ထရယ်ထိုးမယ်ဆိုတာကိုဆိုတော့ပြဿနာတစ်ခုပေါ်မှာအကြောင်းပြုပြီးမှဟိုအဲ့ဒီကိုသဆင်းပြန်ချောချပြုပြီးမှဒီရော့ကွန်မန်ကိုသွားမယ်ဆိုရင်ဒီရှေ့ဆက်ဖို့ဒီညီချင်းခရီးစဉ်ကတော်တော်ကြီးကိုတောင်းနေမှာဖြစ်ပါတယ်အဲ့ဒါကိုလည်းတက်မတော်နဲ့အစိုးရဘက်ကတော့ဟိုနားလေယုံလင်းမယ်လို့ယုံကြည်ပါတယ်မြင်လင်းမြင်လင်းမယ်လို့ထင်ပါတယ်အဲ့ဒါကြောင့်ဒီရော့ကွန်မန်ကိုကျွန်တော်တို့သွားဖို့ဖို့ထက်ဘိုင်လက်ထရယ်ကိုအရင်သဘောတူညီချက်ရှိပြီးသားကိုပြန်ပြီးအကောင့်တွေဖွင့်လင်းမယ်လို့တော့ကျွန်တော်တို့မျှော်လင့်ပါတယ်။ဟုတ်ကဲ့ဒီကနေ့အစိုးရတာဝန်ရှိလူပဲပြောတာတော့သူကရခိုင်ပြည်နယ်ရာဖြစ်အောင်မြင်မြင်ဖြစ်တဲ့အတွက်ဘယ်တိုင်းသားလက်နက်ကိုင်ဖွဲ့စည်းမှအခြေချခွင့်မပေးဘူးပေါ့လေ။ဒါနဲ့ရခိုင်တပ်မတော်ဘက်ကကြောက်လဲရခိုင်ပြည်နယ်မှာရခိုင်တပ်မတော်ခြေချဖို့ကြိုးစားနေတယ်ပေါ့။အဲ့လိုနှစ်ခုမူဝါဒကကွဲလဲနေတဲ့အတွက်အဲ့ဒီကပြဿနာတွေနောက်ဆက်တွဲပါဆက်ဖြစ်လာနိုင်တယ်ခင်ဗျ။အဲ့ဒီအပန်တရားကိုငြိမ့်ပင်နေပြီဆိုရင်ကျွန်တော်တို့ကရှိကိုဒီညချင်းဆိုတဲ့စကားလုံးကိုပြောဖို့အတွက်တော်တော်ခက်ပါလိမ့်မယ်ဆိုတော့အဖြူဒီနဲ့ရခိုင်ပြည်ဟာအဖြူရောင်ပြည်နေဆိုရင်အဖြူပြောင်ဆိုရင်မြေပြင်မှာလက်နက်ငယ်ပဲတောင်ကုန်းမှာလက်နက်ကြီးတွေဝေဟင်မှာဂျက်ဘုံကြီးတွေနဲ့ရန်ကုန်တလူလူထားနေတဲ့ရခိုင်ပြည်ကိုအဖြူရောင်ဆိုရင်နေပြည်တော်နဲ့ရန်ကုန်ကိုဘာအယောင်လို့ပြောလို့ရပါမလဲဆိုတော့ကျွန်တော်တို့ကဒီနေ့အရင်တုန်းကတော့အဖြူရောင်ပါဒီနေ့တိုက်ပွဲတွေဖြစ်နေတယ်ဆိုတော့ဒါနိုင်ငံတွဲလေးဆိုးကျိုးပါကျွန်တော်တို့ရခိုင်ပြည်သူတရေလုံးတွဲလေးဆိုးကျိုးပါအဲ့ဒီဆိုးကျိုးကိုကောင်းကျိုးဖြစ်အောင်ပြန်ပြီးအဖြူရောင်နေပြီဖြစ်အောင်လုပ်ဖို့အတွက်နှုတ်နှစ်ဖက်ကစိတ်သဘောထားဖြူဖြူစင်စင်နဲ့အမှန်မှန်ကန်ကန်လက်ရှိအမှန်တရားတစ်ခုပေါ်မှာအခြေခံပြီးတော့ရှေ့ဆက်သွားဖို့လိုတယ်လို့ကျွန်တော်တို့အဲ့လိုပြောလိုပါတယ်ရခိုင်ပြည်နယ်မှာအခုဖြစ်နေတဲ့တိုက်ပွဲတွေရပ်ဖို့ဆိုရင်အဓိကဘာလုပ်ဖို့လိုမလဲခင်ဗျာ
General December Nasetia Niga Tamarongani, sitting in Ahugo, sitting Arango, a bigger yes, he came out. Era generally no bima, but below is a type with the Torojigo, your chat So Eddie Gadigada, Rakhaima, Nabakama, Takari, a bigger yes, the Lila Dagala, a bigger yes, the Lucilusui, General Tabuya. ช่อช้าผู้ไปสิบาเลยจี้ช่อละดาไม่สิบาบ่สรุปไอ้หลุมนี้นับบักเข้าจนเราฉันละเคยเรียกด้วยแต่ภายในแต่ภายในยุ่งจีมูนี่ปูบีมยาละเรียกด้วยแต่ปุ้ยเรียกปูบีจีนจีนทั้งหลายๆที่เดี๋ยวเราไอ้เราจะเอาจู้เสกอาสัวเพกะเต็มรอบเพกะอภิเคยเยสีกุจีนยาเรียกที่มามาจีนยาเรียกเนี่ยก็แต่ปุ้ยเรียกปูบีมยาละบีจีนยาเรียกเนี่ยมาแต่ปุ้ยเรียกช่อช้าตัวละตัวเรียกด้วย มาเจียนยาดีเลยรถนับบ้าค่ะอันนั้นไปได้ใช้ชนะโชคเลยอภิเคยยิ้มนิ้มพี่แต่ไม่เนาะจันโรแต่ป่วยเลยก็ช่วยชาบีปั๊บย้อนมาพี่ป่าเรื่อยๆจันโรยุ่งเจ็บไปโอเคกูทำไม่จันโรนั่งยังยิ้มไปหมดเลยอยากให้จันโรยูเอลีนี่เนี่ยบอกเลยพี่ว่าท่าเลยอยากคิดด่าเล่นเสียงที่สระบ้าหูสระเล็กเนี่ยจันโรตามแม่บิดูเรื่องนั่งยังร้องว่าจะมานั่งยังดูนั่งยังน่าเลยน่าเลี้ยงสุดดาวเปลือบเปลือบเปล่าไม่เลยเนี่ย จันโรรักกีดาเล่นสิโรกจันโรยรักใครกันกับมุกยังแกงจำมาโกรักใครด้วยพันธีโพสุราอดีกาอาเชฟิฟิบาร์เลยจันโรเลสิกาลามาเพฟากาหนิจันนี่เลยจันโรเจ้าไม่เป็นยังไงซีบอยเพฟากาหนิจันนี่เลยทารีฮะจันโรกู้แกงจำมาโกรักพันธีคนเมียดีด้วยจันโรดีลุ่ยเชนิโกยาวดีสุราโกรักจันโรอาลุงอัลรักใครอาลุงอัลเล็กแค่ไหนเอร่าเจ้ากู้แกงจำมาโกรักพันธีโพด้วยรักใครด้วยฮะ อาเช่นเช่นสุจินยามะอาเช่นเช่นชียามะอาเช่นเช่นกูมีอุตสาหะแบบคนด้วยลุลุ่มะสุสุเรมัวร์ดันเลนซิ่งไม่พิบัติแต่รักกีดันเลนซิ่งอ่ะเอร่าบ่เป็นอดีตก็รอกูจังกันจะมาโอ้กูพันธุ์ที่คนยังชีบด้วยกูนู้นก็รักใครเนี่ยเลนซิ่งมุ่งทุกชามะบีโร่ไอ้ที่เคยอยู่ตัวผู้โลเรสุเรด้วยแต่รอไอ้ที่ยักษ์กีดันเลนซิ่งสุดาจะได้ไปพิบัติโอเค ที่จะขั้นตั้มเราอุจจาระเราเปลี่ยนท่าเราเลยตัวคอนเฟอเรนซ์ของโลจิเนสหรือเปลี่ยนท่าเลยแต่วันนี้ดีเอฟพีเอ็นซีซีบอกเลยมีเอาไว้แล้วนะการผลิตมาเลยตัวมีอาซูอาเพดเรโกเล็กแห่งท่าจาระสุดแล้วที่มาไม่ได้จำมาว่าที่ลูดวอร์ราโกเล่มัวเปล่ามีอาชีพนี้เลยกันจันทร์ตัวพอร์ราโกเลวัตตาตัวพุยอพุยเชนตัวพุยทุกที่ยึดดิเชดิชิจาระวะเนาะกูอาชีพนี้เนี่ยกูมุ่งบ่าวบ่มากูทำไมเนี่ย กูรู้จีเป็นเคเรกูรู้ยี่ยี่เด็กเคเรทำไมเนี่ยเลยใช้มาลิ้มเลยสรุปจันโรรู้ว่าตั้งปีนั้นนี่ล่ะเรื่องนี่ล่ะเคเรลุ่มยุ่งมีปัญหาสรุปดีคอนเฟอเรนซ์สุดาโกจันโรรู้อเมริกาต้องนี่จะรับมือลูกกูปุ่ดาวเมื่อว่ากูที่นี่จันโรรู้ว่าใครงั้นต้องรับว่าลูกสุ่ยปูกงนี่สุ่ยจันโรรู้ว่าคอนเฟอเรนซ์ของจันโรรู้เปลี่ยนรับเชื่อ อะไรฮะจันโรรักใครเต็มรัวก็จันโรสิอุติโชว์ก็เปลี่ยนเลยคอนเฟอเรนซ์ไม่ใช่ปะเลยโอ้ที่เกี่ยวกับวันนี้เดี๋ยวถ้าเชื่อมีวิธีอะไรขึ้นมาที่จะขันจะขันเต็มรัวอยู่ดีจะขันเต็มรัวยังไงยิ่งมันจะก้าวคอนเฟอเรนซ์และเพดเรลักเนี่ยสรุปจันโรรู้ดีเนี่ยเอพีเอ็นซีซีมุ่งอบอมาจันโรอันนี้เอเชียขึ้นมาเลยสรุปเอพีเอ็นซีซีมุ่งก้า บาลีสุราโกรธเต็มดอกอะไรที่บาลีอสุราอะไรที่สุราไอ้ดิจันโรเอ็นซีเย่แรงจังหวะเลยจันโรตีเลยทีนี้แม่มาในไงผู้เสียอุชุบงกุเลยจันโรนัทวิชผู้เสียบงเลยจันโรตีเลยสุดาเรียกอุรังวะนั่งไงเรามาผู้เสียอุชุบงอ่ะลูลาเสียชีเรียด้วยผิวเปลี่ยนเปลี่ยนเลยผู้ด้วยนี่ลูนี่ราชีเลยจันโรจูสุบาลีสุดาลูเอ็ดดี้ฮาริโกรธจันโรผิวเปลี่ยนเปลี่ยนเลยมาพี่เจ อ่ะด้วยด่าจันโรนี่ส่วนนี้นี่นายวิมาอภิชามาพี่เจ้าบัดดูเบบี้พี่กูยึดดิเชโรกูชี้จาระเว้ยเกี่ยงยูเล่เกี่ยงยูยึดดิเชยูริบิเอสเลยยูริบิเอสยึดดิเชจันโรยูเอลเลยยูเอลเลยยึดดิเชสรุปทศนิยมอะไรนัทวิชผู้เสียบงกูแต่เมื่อวานสุวาเลทายเรากูสกังวิ่งหนีเข้าไปทีนี้ลูเอลล่ะลูจะมรุกดีสันชิมามิบุฟัดรีสันชิมามิบุดาวูพี่เป็นเจ้าเล่ห์เมื่อส่วนลูเอลเลยชิมาโร่สกังวิ่งท้าวิ่งไปพี่เป็นเจ้าเล่ห์ขี้
နေကြတာပို့တော့ကြိုးစားနေကြတာပဲလေအဲ့ဒါတော့ကျွန်တော်တို့အားလုံးအတွက်ဆွေးနွေးညှိနှိုင်းပြီးမှနိုင်ငံရေးစပွေးပိုင်းမှာဆွေးနွေးညှိနှိုင်းပြီးမှအဖြစ်ရှာရမယ့်အရေးဖြစ်ပါတယ်